1955 ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်1ကယန်းစင်နှင့်ဒေါ်ပရင်ကောဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစုံမင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာပြင်ဆင်မှုဥက္ကဋ္ဌအဖြစ်ဦးတန်းစင်အဖွဲ့ဝင်များအဖြစ်ဦးကြည်များနှင့်ဦးစိုးလှိုင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ကယန်းစင်နှင့်ဒေါ်ပရင်ကောပြမှုဆိုင်ရာကျင့်ထုံးဥပဒေပုံမှ195တကငယ်မြေကယန်းကိုအမည်ပြောင်းရန်ဆောင်ရွက်ခြင်းကိစ္စ၌လိန်လေအတုပြုလုပ်လျင်မြည်သည့်အခါကျင့်ထုံးဥပဒေပုံမှ195တကားငယ်အရာသက်ဆိုင်ရာယုံဤစာနှင့်ရေးသားထားသောတိုင်ချက်ရှိရန်လိုအပ်ခြင်းဆုံးဖြတ်ချက်မြေခရံကိုအမည်ပြောင်းရန်ဆောင်ရွက်ခြင်းသည်တရားယုံကဖြစ်စေအခွန်ယုံကဖြစ်စေဆောင်ရွက်ခြင်းဖြစ်သည်သို့မဟုတ်မြေခရံအမည်ပြောင်းရန်ဆောင်ရွက်သော registry များမှတ်ပုံတင်ယုံဤဆောင်ရွက်ခြင်းဖြစ်သည်ကိုစဉ်းစားရန်ရှိပါသည်အဘယ်ကြောင့်ဆိုသောတရားယုံနှင့်အခွန်ယုံကဆောင်ရွက်ခြင်းဖြစ်လျှင်ကျင့်ထုံးဥပဒေပုံမှ195တကားငယ်အရာသက်ဆိုင်ရာယုံဤစာနှင့်ရေးသားထားသောတိုင်ချက်ရှိရန်လိုမီဖြစ်၍ registry မှတ်ပုံတင်သောယုံကဆောင်ရွက်ခြင်းဖြစ်လျှင်သက်ဆိုင်ရာယုံကစာနှင့်ရေးသားတိုင်တန်းရန်လိုမီမဟုတ်ချေပြင်ဆင်ရန်လျှောက်ထားသူအတွက်အကျိုးဆောင်ဦးမိုဟန်ပြင်ဆင်ရန်လျှောက်ထားခံရသူအတွက်အကျိုးဆောင်ဦးဟန်ဥပဒေဝန်ထမ်းအဆင့်1မစ္စတာဂန်ဂူလီလျှောက်ထားသူမစ္စတာကယန်းစင်အပေါ်တွင်လျှောက်ထားခံရသူဒေါ်ပရင်ကောကမူလယုံတွင်စာရွက်စာတန်းအမှတ်အသားများလိမ့်လည်ပြုလုပ်သည်ဟုပြစ်မှုဆိုင်ရာပုံမှန်469အရာတရားစွဲဆိုသောကြောင့်ယင်းပုံမှန်နှင့်စွဲချက်တင်သည်ထို့ကြောင့်လျှောက်ထားသူကပြည်내တရားယုံသို့ပြင်ဆင်မှုလျှောက်ထားသောအခါတွင်ပါလက်ချင်းခံရသည်ယခုတဖန်ဗဟုတရားယုံသို့ပြင်ဆင်မှုထက်မှန်တင်သွင်းခြင်းဖြစ်လေသည်အမှုပေါ်ပေါက်သည်မှာဗမော်မျိုးမင်းတုံးရက်ွက်ရှိမြေနှင့်အိမ်ကိုရှောက်ထားခံရသူဒေါ်ပရင်ကောဤခင်ပွန်းဂျိုခေဒါစင်ပိုင်ဆိုင်သည်မြေခရံကိုလည်းဂျိုခေဒါစင်ဤအမည်နှင့်ဗမော်မျိုးကောလိတ်တော်ယုံမှထုတ်ပေးခဲ့သည်ကောလိတ်တော်အရာရှိသည်ခရိုင်ဝန်ဖြစ်သည်ဂျိုခေဒါစင်ကွယ်လွန်သောအခါတွင်၎င်းနှင့်ညီအကိုတော်သောယခုလျှောက်ထားသူကယန်းစင်သည်အိမ်နှင့်မြေကိုမိမိနာမည်နှင့်ဒေါ်ပရင်ကောနာမည်သို့ပူးတွဲ၍လွှဲပြောင်းပေးရန်ကောလိတ်တော်ယုံတွင်လျှောက်လွှာတင်သည်ဤသို့လျှောက်လွှာတင်သောအခါမှမိမတဦးကိုကွယ်လွန်သူဤဇနီးဒေါ်ပရင်ကောဟန်ဆောင်စေ၍လိန်လေလျှောက်ထားစေသည်ထို့ကြောင့်ဒေါ်ပရင်ကောကပြမှုဆိုင်ရာပုံမှ469အရာတရားစွဲဆိုသောအခါတွင်မူလယုံကတရခန်ယခုလျှောက်ထားသူကယန်းစင်အပေါ်စွဲချက်တင်ခြင်းဖြစ်လေသည်အမှုအကြောင်းချင်းအားနှင့်ပတ်သက်၍မစင်စားမီလျှောက်ထားသူကဥပဒေအချက်အနေနှင့်တင်ပြသည်မှာတစ်ဖက်မှဆွဆွဲသည့်အတိုင်းလိန်လေဆောင်ရွက်ခြင်းပြုခဲ့သည်မှန်စီကားမူပြစ်မှုဆိုင်ရာကျင့်ထုံးပုံမှ195တအရာသက်ဆိုင်သောယုံမှစာနှင့်ရေးသားတိုင်တန်းခြင်းမပြုလျင်အရေးယူနိုင်ခွင့်မရှိကြောင်းဖြစ်လေသည်ယခုအမှုတွင်ဒေါ်ပရင်ကောကဦးတိုက်လျှောက်၍တိုင်တန်းတရားစွဲဆိုခြင်းဖြစ်၍က
ကောလိတော်ယုံသူမဟုတ်ကောလိတော်ယုံမှတဆင့်လွှဲပြောင်းပြီးသောမြို့ပိုင်ယုံကစနှင့်ရှိသားတိုင်တန်းချက်မရှိချေအမှုတွဲကိုလေးလာသောအခါတွင် Mrs. ပယင်ကောအမိနှင့်ရှောက်လွာကိုထောင်ကိုရာ62နှစ်ဇူလိုင်လ26ရက်နေ့စွဲဖြင့်ခရိုင်ဝန်းကောလိတော်ယုံဗမော်မြို့တွင်တင်သွင်းသည်ထိုရှောက်လွာမှာ Mrs. ပယင်ကောဤယောက်ျားမစ္စတာဂျိုဂေတာစင်တေဆုံးသူဤနာမည်နှင့်ရှိသောမြေကွက်ကို Mrs. ပယင်ကောနှင့်မစ္စတာကယန်းစင်တို့နာမည်ဖြင့်လွှဲပြောင်း၍ဂယန်းထုတ်ပေးရန်ဖြစ်လေသည်ဤကိစ္စကိုအေးအေးယူဆောင်ရွက်ရန်အတွက်ဗမော်မြို့မြို့ပိုင်ထံလွှဲပြောင်းပေးသောကြောင့်မြို့ပိုင်ဦးဆောင်တင်သည် ထောင်ကိုရာ62နှစ်စက်တင်ဘာလ6ရက်နေ့ထောင်ကိုရာ62နှစ်စက်တင်ဘာလ22ရက်နေ့တို့တွင်ကယန်းစင်နှင့်မစ္စစ်ပယင်ကောဆိုသူတို့ကိုစစ်ဆေးသောအခါမှာညီကိုမိမိတို့နှစ်ဦးနာမည်ဖြင့်ပူးတွဲ၍နာမည်ပြောင်းပေးရန်ထွက်ဆိုကြသည်ထို့ကြောင့်မြို့ပိုင်ဦးဆောင်တင်က ထောင်ကိုရာ62နှစ်စက်တင်ဘာလ22ရက်နေ့စွဲနှင့်ပင်ခရိုင်ဝန်းထံအချင်းဖြစ်မြေကို Mrs. ပယင်ကောနှင့်မတ်တော်သူကယန်းစင်နာမည်တို့ပူးတွဲ၍ပြောင်းလဲပေးရန်အစီရင်ခံလိုက်လေသည်ထို့သို့မြေကယန်ကိုအမည်ပြောင်းရန်ဆောင်ရွက်ခြင်းသည်တရားရုံးကဖြစ်စေအခွန်ရုံးကဖြစ်စေဆောင်ရွက်ခြင်းဖြစ်သည်သို့မဟုတ်မြေကယန်အမည်ပြောင်းရန်ဆောင်ရွက်သော Registry များမှတ်ပုံတင်ယုံဤဆောင်ရွက်ခြင်းဖြစ်သည်ကိုစဉ်းစားရန်ရှိပါသည်အဘဲကြောင့်ဆိုသောတရားရုံးနှင့်အခွန်ရုံးကဆောင်ရွက်ခြင်းဖြစ်လျင်ကျင့်ထုံးပုံမှတရား95တိအရသက်ဆိုင်ရာယုံဤစာနှင့်ရေးသားထားသောတိုင်ချက်ရှိရန်လိုမည်ဖြစ်၍ Registry မှတ်ပုံတင်သောယုံးကဆောင်ရွက်ခြင်းဖြစ်လျင်သက်ဆိုင်ရာယုံးက စာနှင့်ရေးသားတိုင်တန်းရန်လိုမည်မဟုတ်ချေကျင့်ထုံးဥပဒေပုံမှတရား95တိခန်းငယ်တွင်တတ်သေးအစစ်ခံချက်သို့မဟုတ်တတ်သေးခံတင်သွင်းသည့်စာရွက်စာတမ်းများနှင့်ဆက်လင်း၍ပြစ်မှုများကျူးလွန်လျင်သက်ဆိုင်ရာယုံကစာနှင့်ရေးသား၍တရားစွဲရမည်ဟုအဆိုရှိပါသည်တို့ရာတွင် ယုံဟူသောစကားတွင်တယမာယုံရာဇဝိယုံနှင့်အခွန်ယုံများသာပါဝင်၍ရက်ဂျစ်စထရီမှတ်ပုံတင်ယုံမပါဝင်စေရဟုပြထန်းထားလေသည်ဗဟိုဥပဒေယုံအတွက်လိုက်ပါဆောင်ရွက်သောအကျိုးဆောင်ကတော်ပယင်းကောဆွဆွဲသည့်အတိုင်းမှန်ခဲ့လျင်ရှောက်ထားသူကယန်းစင်သည်မြို့ပိုင်ယုံတွင်မှန်မှန်တတ်သေးခံခြင်းနှင့်အတူ အယောင်ဟန်ဆောင်မှုကိုကျူးလွန်ခဲ့ခြင်းဖြစ်သောကြောင့်ပြစ်မှုဆိုင်ရာကျင့်ထုံးပုံမှတရား95တိခန်းငယ်အရသက်ဆိုင်ရာယုံမှစာနှင့်ရေးသားတိုင်တန်းချက်လိုမည်ဖြစ်ပြီးဤသို့စာနှင့်ရေးသားတိုင်တန်းချက်မရှိသောကြောင့်စီရင်ပိုင်ခွင့်အာဏာမရှိဘဲစွဲချက်တင်ထားခြင်းကိုပယ်ဖျက်ရန်တင်ချောင်းတင်ပြသည် မစ္စတာကယန်းစင်သည်မြို့ပိုင်ဦးဆောင်တင်လိုပြလေးရှိတွင်ထောင်962နှစ်စက်တင်ဘာလ6ရက်နေ့မှအစစ်ခံ၍မစ္စစ်ပယင်းကောဆိုသူသည်1962နှစ်စက်တင်ဘာလ12ရက်နေ့မှအစစ်ခံသည်ဤသို့အစစ်ခံခြင်းမှာညီနှစ်ပတ်သက်သောကိစ္စရပ်များတွင်ခရိုင်ဝန်ကမြို့ပိုင်များအား စစ်ဆေးခိုင်းစေလေးရှိ၍စစ်ဆေးပြီးလိုအပ်သောထောက်ခံချက်များပေးရခြင်းဖြစ်သည်။ယင်းအစစ်ခံချက်များသည်တပ်သေးများအဖြစ်ဂရီးသစ္စာပြုလုပ်၍မြို့နယ်ရာဇဝတ်တရားသူကြီးလည်းဖြစ်သောမြို့ပိုင်ရှေ့မှောက်တွင်အစစ်ခံခြင်းများဖြစ်လေသည်။ထို့ကြောင့်မဟုတ်မမှန်သောလိန်လေထွက်ဆိုသည့်အစစ်ခံချက်များဖြစ်ခဲ့လျှင်
牛板油马三年谁打丹丹眼路迷糊真欧度的婆牙是的图章少他度阿婆金木三牙乌不得宝马李亚超色孔阿亚虽在电他经过被骗于阿木马落来的